السلام عليكم ورحمة الله وبركاته نحمده ونسلي على رسوله الكريم أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وأطيعوا الله ورسوله ولا تنازعوا فتفشلوا وتذهب ريحكم واصبروا صدق الله العظيم وقال النبي صلى الله عليه وسلم لا تسوون صفوفكم او لا يخالفن الله بين وجوهكم လေဇတဲ့သာသနာတော်ကရှင်လူကြီးမင်းပြနဲ့သာသနာရှင်မိမပေါင်းတို့ခမင်းဒီနေ့ကျွန်တော်တို့တင်ပြမယ်ခေါင်းစဉ်ကတော့နမာမာဂျမတ်နဲ့ဝတ်ပြုတဲ့အခါဆပ်ဖ ्लाई မျိုးကိုဘယ်လိုစီရမလဲအဲ့တော့ဆပ်ဖ ्लाई မျိုးစီခြင်းတဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှရီယတ်ကကျွန်တော်တို့ကိုဘယ်လို၄ လောင်းရုံထားတဲ့လေ suara တွေကိုတင်ပြมาဖြစ်ပါတယ်အဲ့တော့ဒီနေ့ရဲ့တင်ပြချက်ဟာလက်တလောအခြေအနေတော့ကျွန်တော်တို့လက်တွေ့ကြကြနေရာတိုင်းမှာပလီတိုင်းမှာပုံကိုတိုင်းအတွတ်တော့လွယ်ကူမယ်မထင်သေးဘူးဒါကြောင့်လဲဆိုတော့ကျွန်တော်တို့တော်တော်များများနေရာတွေမှာဒီကျွန်တော်တို့ကိုဗစ်ကြောင့်ပလီဝဲအောင်းတော်တွေမှာဈမတ်နဲ့ဝက်ပြူချင်းကိုဆိုင်းငံ့ထားတာတွေရှိတယ် now ဝစ်ပြူဖြစ်သွားတဲ့အခါမှာလဲတချို့နေရာတွေမှာလဲကျွန်တော်တို့က social distancing နဲ့နေရာတွေချမ်းချာပြီးတော့ဝစ်ပြူနေရတာဖြစ်ပါတယ်အဲ့တော့ဘလူးပန်းဖြစ်ဖြစ်ကျွန်တော်တို့ဒီပုံမှန် లై နာလို့ရတဲ့အချက်တွေကိုရွေးပြီးတော့ကျွန်တော်တို့ లై နာကြမယ်နောက်ပိုင်း inshallah တလားအခြေအနေတွေပုံမှန်အတိုင်းပြန်ဖြစ်သွားတဲ့အခါယောဂတွေတဖြည်းဖြည်းနဲ့ပြီးွားတဲ့အခါမှာတော့ဒီလိုပုံစံနေနဲ့ ကျွန်တော်တို့ရရမယ်ဆိုတာကိုတိထားဖို့အတွက်လက်တွေ့လိုင်းနာနိုင်ဖို့အတွက်သင်ပြခြင်းဖြစ်ပါတယ်အဲ့တော့ဥစ္စာပထမနမတ်မှာ soft line နေစီခြင်းဟာဘလောက်အရေးကြီးသလဲကျွန်တော်အခုနဖတ်လိုက်တဲ့ဟာဒီသ်တော်ဖြစ်ပါတယ်ဟဇတ်နူမာန် इब्न ဘရှိရရဒီအလာဟူတာလာအန်ဟူတခင်ထံကနေပြီးတော့မှစင်ပြန့်ချက်လာရှိတဲ့အဲ့တော့တခင်ကြီးကကိုလိုမကြီးဆလ္လာဝတ်အလမ်ထံကနေပြီးတော့မှပြောင်းလဲစင်ပြန့်ထားတဲ့ ကျွန်တော်တို့ရဲ့ ነ ပီးကြီးဆလ္လာလဟူအလိုင်းဆလမ်ကလေးလေးနက်နက်အမိန့်ရှိတယ်ဗာမိန်ရှိလဲဆိုတော့လတ်တုဆောဝုနသုဖူဖကုအတင်တို့တွေမိမိတို့ရဲ့ soft line တွေကိုညီညာစွာနဲ့တန်းစီကြပါအကယ်လို့ညီညာစွာနဲ့တန်းစီတာကိုအတင်တို့တွေမလိုက်နာဘူးမဆောင်ရွက်ဘူးဆိုရင်တော့တဲ့လာယူခါလီဖန်နလ္လာဟူဘိုင်နာဝူဂျူဟိကုအလောင်းရှမ ्या ကအတင်တို့ခဲမှာအကွဲလွဲနေတော့အတင်တို့ရဲ့အချင်းချင်းကြားမှာ တီပြက်တနာတွေကွဲလွဲမှုတွေကိုဖြစ်စေလိမ့်မယ်တဲ့အဲ့တော့နမတ်မှာဆွတ်နဲ့စီခြင်းဟာကျွန်တော်တို့ရဲ့လက်တွေ့ဘဝမှာတော်တော်ပဲအရေးပါတယ်အဓိကကြားတယ်ဆိုတာကိုဒီဟာဒီသ်ကနေပြီးတော့ကျွန်တော်တို့သိလိုက်ရပါတယ်ဒါကြောင့်ပညာရှင်ကြီးတွေဒီဟာဒီသ်ကိုအကျယ်ပြန်ဆို့တဲ့ပညာရှင်ကြီးတွေကမိမ့်ထားတယ်ဘာမိမ့်လဲဆိုတော့ တကယ်လို့စနစ်တကျကျွန်တော်တို့တွေကမစီစဉ်ဘူးဆိုရင်ねဒီမှာကုရောမိတ်เนี่ยမိန့်ကြချက်တွေထဲမှာနံပါတ်1ကျွန်တော်တို့ရဲ့စီလုံးညီညွတ်မှုတွေယော့သွားမှဖြစ်တယ်နောက်တစ်ချက်ကကျွန်တော်ဘာလဲဆိုတော့လာယူခါလီဖန်နာလာဟူဘိုင်နာဝူဂျူဟူကွန်းเนี่ยမှာအလောရှိမတ်ကကျွန်တော်တို့ရဲ့ရုပ်တွေကိုပါဖျက်ပြစ်မယ်ကျွန်တော်တို့ရဲ့ရှိနေတဲ့ပဂရီအလာတရားတွေကိုပါဖပြောင်းအောင်လုံးပြစ်မယ်ဆိုပြီးတော့ဒီမှာဆူလုလိုက်ချင်းဖြစ်တယ် hadith ပညာရှင်တွေကဒီလိုဖွင့်ဆိုထားပါတယ်အဲ့တော့ number 8အချက် soft line ဟာတော်တော်ပဲအရေးကြီးတယ်နောက်တဲ့ hadith တစ်ပုဒ်မှာကုရ်အာကြီးဆလ္လာလာဆလ္လမ်ကအမိန့်ရှိတယ် fa inna taswiyat as-sufuf min iqamatis-salah အဲ့တော့နမတ်ကိုပြည့်ပြည့်စုံစုံဆိုတာစောက်တည်ခြင်းတွေမှာ line ကိုညီညီညာညာစီခြင်းဟာလည်းပါတယ်ဆိုပြီးတော့အမိန့်ရှိထားပါတယ်နောက်ထပ် hadith တော့တစ်ပုဒ်မှာကုရ်တော်ကအမိန့်ရှိတယ်ဗာမိန့်လဲဆိုတော့ fa ဒီ ကျွန်တော်တို့ဒီအိုမတ်ရဲ့ထူးခြားချက်တွေကထူးခြားချက်တစ်ခုကဘာလဲဆိုတော့ဂျူအီလတ်စူဖူဖူနာကစူဖူဖီလ်မလာအီကာကျွန်တော်တို့ရဲ့ဆော့ဖ်လိုင်းနေဟာမလာအီကာကောင်းကင်တမန်တော်ကြီးတွေတန်းနဲ့ပုံစံအတိုင်းဖြစ်တဲ့ညီညီညာညာနဲ့စီစီကြီးကြီးနဲ့တန်းရတာဖြစ်တဲ့ဒါဟာကျွန်တော်တို့ဒီအိုမတ်ရဲ့ဆော့ဖ်လိုင်းနေနဲ့ပတ်သက်ပြီးတော့ထူးခြားတဲ့ထူးခြားချက်ကိုကိုတော်ကမိန်ထားတာဖြစ်ပါလေအဲ့တော့ဆွေဟီဘ်နီခူဇိုင်မားဆိုတဲ့ ကျမ်းတဲ့ကြမ်းရှိတယ်အဲ့တော့အဲ့ဒီကြားမှာကုရ်မကြီးဆလ္လာဆလမ်ကဗာမိတ်လဲဆိုတော့တကယ်လို့ soft တွေကိုစနစ်တကျနဲ့ဘသူဟာစီစီကြီးကြီးနဲ့တန်းစီမလဲเนาะအလौရှမြတ်ကလဲမိမိရဲ့ရဟမတ်နဲ့ဒီပုပ်ကိုရဘဝကိုညီညာဖြောင်းတန်းစေမှာဖြစ်တယ်အစဉ်ပြေအောင်အလौရှမြတ်ကစီစဉ်ပေးမှာဖြစ်တယ်အဲ့တော့အဘူတာဝူဒီရဲ့ဟာဒီသဆမစင်666မှာလဲဒီရေဝရက်ကိုဖော်ပြထားပါတယ်နောက်ဆက်လက်ပြီးတော့ကျွန်တော်တို့ นบีญิศ็อลลัลลอฮุอะลัยฮิวะซัลลัมကအမှန်ရှိတယ်။အဲ့တော့ကျွန်တော်အခုနဖတ်ပြလိုက်တဲ့เนาะဟာဒီသ်တော်ရဲ့အလူတဘောပဲဖြစ်တဲ့ကျွန်တော်တို့က line မျိုးကိုကောင်းကောင်းမွန်မွန်ကျွန်တော်တို့မစီဘူးဆိုရင်အဲ့ဒီမှာကျွန်တော်တို့အကွဲလွဲတွေဖြစ်တိုင်းတယ်เนาะကျွန်တော်တို့ရဲ့အနေထားတွေကိုအလောကြီးမက်ကပြောင်းလဲပြမှာဖြစ်တယ်။နောက်ကျွန်တော်တို့ဒီ soft line တွေကိုညီညာစွာနဲ့เนาะစရဲ့နေအားမှာဘယ်လိုပုံစံနဲ့စီစဉ်ပြမလဲဆိုတော့ ဆော့ဖ်ကိုလေညီညီညာညာစီရမယ်အဲ့ဒီဆော့ဖ်ထဲမှာပါဝင်နေတဲ့ပုံစံတွေရဲ့ယက်တဲ့ပုံစံတွေကလဲလုံးကတံတိုင်းတစ်ခုဘလို့မမမမယက်နေတယ်လဲအဲ့ဒီလိုပဲအလတ်ရဲ့ရှေ့မှောက်မှာမမမမနဲ့ယက်ပြီးတော့ဒါရှိနေရမယ်ဆိုပြီးတော့နောက်တဲ့ဟာဒီသ်တော်တစ်ပုဒ်မှာလဲအမိန့်ရှိထားပါတယ်အဲ့တော့ဒီနေ့လေးမှာကျွန်တော်တို့ဒီဆော့ဖ်တွေကိုတန်းစီတဲ့အခါမှာအထူးသဖြင့်ဆော့ဖ်လိုင်းစီရဲဆိုတာကဒါဂျမအတ်တဲ့ ဝစ်ပြုတဲ့အခါကိုကျွန်တော်တို့ကဒါစီကြတာဖြစ်တယ်အဲ့တော့ဂျမအတ်ဆိုတာကနော်ကုရမကြီးဆလ္လာဆလမ်လည်းမိနေနောက်ဖီကာဆော်ဒီထဲမှာလည်းဖော်ပြထားတယ်အစ်နာနေဝမဖောကာဟဂျမအတ်အဲ့တော့နှစ်ဦးနှစ်ဦးတက်ပို့သွားပြီဆိုရင်ဒါဂျမအတ်အကျုံးဝင်သွားပြီအဲ့တော့ကျွန်တော်တို့ဒီမှာစီတဲ့ပုံစံလေးတွေတစ်ခုတစ်ခုကျွန်တော်တို့ခွဲခွဲပြီးတော့ទីဖို့လိုအပ်ပါတယ်အကယ်လို့ကျွန်တော်တို့နမတ်ဝစ်ပြုမဲ့ဂျမအတ်နဲ့ဝစ်ပြုမဲ့ အချိမ့်ပါကျွန်တော်လည်းအတူတူเนาะကျွန်တော်နောက်ထပ်တူပဲရှိတယ်ပေါ့ဆိုလိုချင်တာကအီမာမ်လည်းအတူတူတူပဲရှိတယ်ဆိုရင်အဲ့ဒီတူပဲရှိတဲ့သူကအီမာမ်ရဲ့ညာဘက်ဘေးမှာသူဟာရပ်ရမှာဖြစ်တယ်ဟာဇက်တီမီးအဗ္ဗ ਾਸ ရာဒီယ္လာလာဟူတာအာအန်ဟူမားတခင်ကြီးရဲ့အကြောင်းအရာလေးဘူဟာရီမှလည်းဖော်ပြထားတယ်နောက်ဟာဇက်ဂျာဘီရာဒီယ္လာလာဟူတာအာအန်ဟူတခင်ရဲ့အကြောင်းအရာလေးလည်းရှိပါတယ်အဲ့တော့ကုရ်မကြီးဆလ္လာဝတ်ဆလမ်ရဲ့နောက်တဲ့နေရာမှာဟာဇက်တီမီးအဗ္ဗ ਾਸ က จม ዓ ตนาวุบပြီးတော့ပေါဝင်တယ်အဲ့ဒီချိန်မှာကိုတော်ကဟာဇာတိမေ अब्बास ကိုဘေးကိုနော်แน่ๆလေးတလန်းစာလောက်ခွာပြီးတော့ရက်ခိုင်းလိုက်တယ်ညာဘက်ဘေးမှာရက်ခိုင်းมาတယ်အဲ့တော့ကျွန်တော်တို့က2ဦးတည်းရှိတယ်ဆိုရင်2ဦးကနော်ကျွန်တော်တို့ရှေ့မှာရှိမယ်သူရဲ့แน่ๆလေးအကွာမှာညာဘက်မှာအဲ့ဒီတခြားနောက်လိုက်မဲ့มุกตะดีကညာဘက်မှာရှိဘူးဟုတ်ပြီကျွန်တော်တို့ इमाम ਨੇ အတူတူနောက်မှ2ရောက်ရှိမယ်ပေါ့စုစုပေါင်း3ရောက်ရှိတယ်တူက इमाम လုံးမယ်နောက်7ရောက်က ਮੁಕ್ತದಿ အဖြစ်နဲ့ရက်မယ်ဆိုရင်တော့တို့နှအူးလုံးက इमाम မြက်နောက်ကိုဆင်းသွားရမှဖြစ်တယ် इमाम မြက်နောက်ကနေပြီးတော့တို့တတွေလိုက်ပြီးတော့ဖတ်ကြမယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့3ဦး4ဦးထက်ပို့ပြီးတော့မှ냐သွားတယ်ဆိုရင်ဘလူပုံစံနေနဲ့ကျွန်တော်တို့သွားမလဲအဲ့တော့ဟာဒီသ်စတอรี่မှာတော့ ဖော်ပြထားတာကပါလဲဆိုတော့ကျွန်တော်တို့အရင်ဆုံးဒီလူတွေ၃-၄ဦးရှိနေတယ်ဆိုရင်နဲ့ဟာဇတ်အဗ္ဒူလလာဟ်အစ်ဗနီမစူဒ်ရာဒီယ္လာလာဟူတာအာနုတခင်ရဲ့ကျွန်တော်တို့ဒီစင်မြန်ကြမှာလာရှိတယ်ကုရ်အာကျီဆောလလာဆလမ်ကအမိန့်ရှိထားတယ်၄၀၀၄၀၀နီအူလုလ်ဟိလ်မေဝန်နုဟာတကယ်အတိအကျရှိတဲ့ပုံကိုတွေတကယ်ကိုနော်ဟိုနမားဇ်နဲ့ပတ်သက်တဲ့မစအလာတွေကိုတိတိကျကျနားလည်တဲ့ပုံကိုတွေကတော့ အီမာမ်ရဲ့အနည်းဆုံးနေရာမှာရှိရမယ်။အီမာမ် ਨੇ အနည်းဆုံးနေရာမှာရှိ။ကုရ်အာကြီးဆလ္လာဆလမ်ကမိန့်နေငါရဲ့အနည်းဆုံးနေရာမှာငါနမတ်စပ်နေတဲ့အချိန်ငါနဲ့အနည်းဆုံးနေရာမှာတကယ်အတိဉာဏ်ရှိပြီးတော့တကယ်ပညာတတ်ကျွမ်းတဲ့စာဗာကြီးတွေရက်ဖို့အတွက်ကိုရောကမိန့်ထားတယ်။အဲ့တော့ဒီမှာလဲဒီတိုင်းပဲကျွန်တော်တို့အီမာမ် ਨੇ အနည်းဆုံးနေရာမှာဖြစ်နိုင်ရင်နောက်တဲ့တယ်မှာပေါ့လေတကယ်မက်ဆလာကိုနားလည်ပြီးတော့အီမာမ်ရဲ့ မအယဉ်ကျေမှုတွေကိုတိမတ်ပေးနိုင်တဲ့ပုံကူမျိုးတွေကနောက်မှနေရမယ်။တခါလေကျတော့ဘာဖြစ်တတ်လဲဆိုတော့အီမာမ်ကအီမာမ်ဆောင်နေရင်းနဲ့ဟာဂျက်တစ်ခုခုဖြစ်လာမယ်။ဒါကဘာวะအလျောက်လောအပ်ချက်တစ်ခုခုဖြစ်လာမယ်။တို့မဟုတ်သူဟာနမတ်မစဖတ်လို့မရနိုင်တဲ့အနေအထားမျိုးတွေဖြစ်ပြီဆိုရင်အဲ့ဒီနောက်မှရှိနေတဲ့ပုံကူကချက်ချင်းပါဝင်ပြီးတော့နမတ်ကိုသူကျန်တဲ့အပိုင်းတွေကိုဆက်ပြီးတော့ဖတ်လို့ရမှဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ အရင်ဆုံးလူအများနဲ့ရှိနေတဲ့အခါမှာအီမာမ်နဲ့အနည်းဆုံးမှာတော့နမအစရဲ့မက်စလာတွေကိုနားလည်ပြီးတော့ဒီနမတ်ကိုတခุกခုဖြစ်အီမာမ်တခุกခုဖြစ်သွားရင်နောက်ကနေပြီးတော့ဆက်လက်ပြီးတော့အဆုံးသတ်နိုင်တဲ့ပုံစံမျိုးတွေအနည်းဆုံးမှာရှိပြီးပြီဆိုရင်တော့ကုရ်အာန်ကြီးဆလ္လာအလ္လာဟ်ကအမိန့်ရှိတယ်ဒီအီမာမ်ရဲ့ညာဘက်မှာရပ်ရမယ်တခြားသောပုံကိုတွေကညာဘက်ကနေဆက်ပြီးတော့သူ့ရပ်သွားမယ်ဒါကြောင့်လဲဆိုတော့ကုရ်အာန်ကြီးဆလ္လာအလ္လာဟ်က हदीस တော့တပုတ်မှာမိနေနော်ညာဘက်မှာယက်ပြီဆိုရင်တို့ဘုံမှာအလောက်ရှိမြတ်ကရ ahmat ဒီချပီးတနာတော်မူမယ်ဆိုပြီးတော့အဲ့တော့ဆာဘာတာဝကကြီးတွေကညာဘက်မှာပဲအလုံးတန်းစီပြီးတော့ယက်တယ်ဘယ်ဘက်မှာလွတ်သွားတယ်အဲ့တော့ကုရမကြီးဆလ္လာအလ္လာဟ်ဆလမ်ကနောက်ယက်မှာပြန်ပြီးတော့မအမိန်ရှိတယ်ဘယ်ဘက်မှာလွတ်နေတဲ့နေရာတွေကိုဖြည့်ပေးတဲ့သူတွေကိုလည်းအလောက်ရှိမြတ်ကတနာပါစေဆိုပြီးတော့မှာအမိန်ရှိတယ်အဲ့တော့ဆလိုချင်တာကကျွန်တော်တို့အီမန်မြက်တော့ဒီနောက်တဲ့တဲ့မှာယက်မယ်ပြီးတဲ့အခါမှာ ညာဘက်မှာဘယ်နှဥရှိနေတယ်အဲ့တော့အဲ့ဒီပမာဏနဲ့အညီဘယ်ဘက်မှာယော့နေတယ်ဆိုရင်ယော့နေတဲ့ဘယ်ဘက်အပိုင်းတွေကိုပြန်ပြီးတော့ကျွန်တော်တို့ဖြည့်ရအောင်အဲ့တော့အဲ့ဒီလုံနဲ့ကျွန်တော်တို့ကပထမအ우ဆုံး line ကိုပြစ်အောင်ကျွန်တော်တို့တို့တွေဖြည့်လိုက်ရမှာဖြစ်တယ်အခုတော်တော်များများကျွန်တော်တို့ပလီွေចောင်းတော်တွေมาတွေ့ရတာကနံပါတ်1ရက်တဲ့အခါမှာကျွန်တော်တို့ရဲ့ line တွေက အမှလိုင်းလေးတွေဆွဲပြီးထားတယ်ကျွန်တော်တို့ရဲ့လိုင်းတွေမကောက်အောင်ရပ်ဖို့အတွက်ပလီတတော်များများมาတချို့နေရာတွေမှာကြွေပြားအသေးလေးတွေနဲ့တချို့နေရာတွေမှာတခြားသောစိမြင့်လေးတွေဆွဲပြီးထားပြီမြဲလေကျွန်တော်တို့ဂရုမမူမိတဲ့အတွက်ကြောင့်လိုင်းတွေကောက်သွားတာတွေတွေ့ရတယ်နောက်နောက်တစ်ခုဘာတွေ့ရလဲဆိုတော့ကျွန်တော်တို့ဒီလိုဒီရပ်တဲ့နေရာမှာနောက်လိုင်းมาပဲအားလုံးကဆုပ်ဆုပ်ပြီးတော့နေကြတယ်ရှေ့ဆုံးလိုင်းကိုတက်ရမှာကိုကျွန်တော်တို့စိုးရိမ်ကြတယ် အဲ့တော့အဲ့လိုမျိုးစွရင်မှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့နဗီကြီးဆလ္လာလောဟူအလိုင်ဟီဆလမ်ကနော်မိမ့်ထားတယ်။မိမ့်ထားလဲဆိုတော့ဘသူကနောက်ကိုဆုတ်ပြီးတော့နေမလဲ။မွ슬င်မြတ်ဒီဝါရ်ဖြစ်ပါတယ်။မွ슬င်ကျမ်းရဲ့ဟာဒီသ်အမတ်438မှာကျွန်တော်တို့နဗီကြီးဆလ္လာလောဟူအလိုင်ဟီဆလမ်ကမိမ့်ထားတယ်။အဲ့တော့မိမ့်လဲဆိုတော့ရှေ့လိုင်းကိုပြည့်အောင်မဖြေပဲနဲ့ရှေ့ကိုမတက်ပဲနဲ့နောက်ကိုဆုတ်နေတဲ့တူဟာတဲ့။ဘာနဲ့အလားတဏတူလဲဆိုတော့အလောင်းရှင်မြတ်က မိမိရ ahmat ကြီးမျက်နှာညမှာလေဒီလူကိုနှောက်ကြပြီးတော့ရ ahmat ကြီးမျက်နှာမှာဖြစ်တယ်ဆိုပြီးတော့မိတ်ထားပါတယ်အဲ့တော့ဒါကြောင့်ကျွန်တော်တို့အရင်ဆုံးအားလုံးဟာပထမလိုင်းမှာအရင်ဆုံးပြည့်အောင်ကျွန်တော်တို့ဖြည့်ဖို့လိုအပ်ပါတယ်အဲ့တော့ပထမအုံဆုံးလိုင်းမှာနမတ်ဖတ်ခြင်းနဲ့ပြသက်ပြီးတော့ကုရမကြီးဆလ္လာလာမ်ကဒုအာရီအများကြီးဖိခဲ့တယ် इब्न मा ဂျာရဲ့စင်ပြန်ချက်ဒီမှာလေဒီဒုအာရဲ့ကိုကျွန်တော်တို့တွေ့ရတယ် now hadis sayyid sayyidina ကျွန်တော်တို့ရဲ့ now sahbi ji hadith irbad ibn saariya ka ni riwayat khu ka ba la shi le so ro kunum ji sallallahu alaihi wasallam ga re pathamma lain ma wit pyu de paukko ri atwet mafirad ye dua tong ngain taung pe de sheu to to pi lo she lain ni ko phie pho atwet chosa de paukko ri atwet mafirad ye dua tong ngain tong ga taung pe de so bi do ma la shi ba de now hadith dabau ma ja lo tinarou muslim ye riwayat be ai ma hadith number 38 38 သမိန့်သားလဲဆိုတော့လူတွေကလည်းရှေစုံတိုင်းမှာဖတ်တဲ့ဖဇီလတ်ကိုဂါဂါနာနာအကျိုးကျေးဇူးတွေကိုစနစ်တကျသိတာသွားမယ်ဆိုရင်လည်းအဲ့ဒီရှေစုံတိုင်းမှာရက်ဖို့အတွက်ကိုမဲလိုက်ပေးရတဲ့အဆင့်ထိကြိတ်ကြိတ်တူရှေစုံတိုင်းမှာပဲတို့တွေပောင်းဝင်ကြလိမ့်မယ်။ဒါကြောင့်မလို့ဒီလိုဖဇီလတ်တွေအများကြီးကျွန်တော်တို့ရှိနေတဲ့အတွက်ကြောင့်အကောင်းဆုံးကတော့ဗာလဲဆိုတော့ရှေစုံတိုင်းကိုအရင်ဆုံးကျွန်တော်တို့ဖြည့်ဖို့စူးစ जा ကြပါ အကျဥ်ကျတော့ကိုနဲ့မတဲတဲ့လူတယောက်၊ဒါမှမဟုတ်ကိုနဲ့အစင်မပြေတဲ့လူတယောက်ရှိနေလို့နောက်မှပဲဝိတိတိလောက်နေတယ်။အဲ့ဒီခါကျရင်ကျွန်တော်တို့ကမှတ်လိုက်ပါကျွန်တော်တို့အလတ်ရဲ့မာဖီတဲ့เนาะအလတ်ရဲ့ရ ahmat เนี่ยကျွန်တော်တို့တို့ရေဟာတဆင့်နောက်ကျပြီးတော့ကြံရစ်ခဲ့ပြီလို့ဒါသဘောပေါက်ထားဖို့လိုအပ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီရှေ့ဆုံးလိုင်းနေကိုကျွန်တော်တို့အရင်ဆုံးပြည့်အောင်တန်းစီပြီးတော့ကျွန်တော်တို့ဖြည့်လိုက်မယ်။အဲ့လိုဖြည့်တဲ့အခါမှာလဲဒီ ကျွန်တော်တို့ကိုဟာဒီသ်စတอรี่မှာဗာဒီလန်းညွန်ထားလေကျွန်တော်တို့နဗီကြီးဆောလလာလဟူအိုင်စလမ်ကလေကိုတိုင်းကိုကြဒီကိစ္စကိုပြတာခဲ့တယ်။ငမမဖတ်ခင်မှာကိုတော်ကအရင်ဆုံးကြည့်တော်မူတယ်လိုင်းနေစီညီသွားပြီလားလိုင်းနေပြည့်သွားပြီလားတနေရာမှာတစ်ခုခုနေရာလွတ်တစ်ခုခုဂျန်နေသေးလားဆိုပြီးတော့မှအရင်ဆုံးကိုတော်ကကြည့်တော်မူတယ်။အဲ့တော့ကြည့်ပြီးတဲ့နောက်ပိုင်းမှာတေကြပြီးအားလုံးလိုင်းအားအဆင်ပြေသွားပြီဆိုမှတောင်လေ နမတ်ကိုဝေပြုလေးရှိတယ်ဟာဒီသ်တပုတ်မှာကိုယ်ကဘယ်တော့ဒီမိတ်လဲဆိုတော့ဒီတေးသေးချာချာစနစ်တကျเนาะဒီစီရီပြီးတော့မလုခဲနဲ့နေရာလွတ်တွေခြံထားတယ်ဆိုရင်နေရာလွတ်ခြံထားတယ်ဆိုတာကအခုကျွန်တော်တို့ social distancing เนี่ยကာလမှာတော့ဓာရိကချွင်းချက်အနေနဲ့ကျွန်တော်တို့ထားမယ်ဘာမှယောဂတွေဘာတွေမရှိလို့ဘူးတာမန်အခြေအနေတွေရောက်သွားတဲ့အခါမှာဆိုရင်เนาะလုံးဝကြားတိုင်းမှာနေရာလွတ်ကိုပါခြံလို့မရဘူးအဲ့တော့နေရာလွတ်ထားရင် Shaytan ကသူဟာ ဝင်ရောက်ပြီးတော့มาပါဝင်လာมั้ยပြီးတာနဲ့တပိုင်းနဲ့တည်းသူဘာလုပ်มาလဲကျွန်တော်တို့ကိုနှမသတင်းမှာအာယုန်နေပျောက်သွားအောင်သူ့အနေနဲ့လှုပ်လာလိုက်မယ်ဆိုပြီးတော့ဟာဒီသ်တော့မှာလာရှိထားပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ပထမလိုင်းပြည့်အောင်ကျွန်တော်တို့စီလိုက်မယ်အဲ့တော့ပထမလိုင်းပြည့်သွားပြီအားလုံးအဆင်ပြေသွားပြီဆိုမှကျွန်တော်တို့ဒုတိယလိုင်းကိုစပြီးတော့စီမယ်အဲ့တော့ဒုတိယလိုင်းမှာလည်းအခုနောက်လိုပဲညာဘက်ဘယ်ဘက် ကျွန်တော်တို့အဆင်ပြေအောင်တစ်ဖက်မှာပဲလူတွေစုသွားတာမျိုးမဟုတ်ဘဲနဲ့ညာဘက်မှာလူများနေပြီဆိုရင်ဘယ်ဘက်မှာနောက်လာတဲ့လူတွေကဘယ်ဘက်ကိုပြန်ပြီးတော့နော်ပြည့်သွားအောင်ကျွန်တော်တို့ပြန်ပြည့်မယ်အဲ့တော့အဲ့ဒီလူเนတစ်ဖေးဖေးချင်းကျွန်တော်တို့ဟာ line မျိုးကိုစီသွားရမှာဖြစ်ပါတယ်အဲ့တော့ဒီမှာကလေးလေးတွေပါကြီးကျွန်တော်တို့ပါဝင်လာမယ်နမတ်ပတ်ဖို့ရောက်လာမယ်ဆိုရင်အဲ့တော့ဒီကလေးလေးတွေကကြာတော့မအောင်ရမှာလေတို့အများနဲ့ရှိနေတယ်ဆိုရင်တို့ကိုအမျိုးသားတွေရဲ့ line ရဲ့နောက်နှားလေးမှာတို့ကိုတတ်တတ် အ ዩ အမြောက်သေးတဲ့ကလေးတွေကိုစီပေးလိုက်ရမှာဖြစ်တယ်။ဒါပေမဲ့ကလေးကတယောက်တည်းရှိနေတယ်။နောက်ထပ်လည်းကလေးတွေမရှိတော့ဘူးဆိုရင်တော့တဲ့။အခုနပြောတဲ့အရွယ်ရောက်ပြီးသားအမျိုးသားတွေရဲ့အတန်းမှာနေရလို့ရှိရင်တူကအဲ့ဒီမှာပါဝင်ခိုင်းလိုက်မယ်ဆိုရင်ပြဿနာမရှိပါဘူးတဲ့။ဒါပေမဲ့ကလေးကတယောက်တည်းပုံနေမဲ့ရှိနေမဲ့အများစုရှိနေမဲ့ဆိုရင်တော့သူတို့ရဲ့ line လေးတစ်ခုတတ်တတ်เนาะကျွန်တော်တို့လှုပ်ပေးရမယ်ဆိုပြီးတော့မှလမ်းညွန့်ထားတာ ठी ရှိပါတယ်။နောက်ဆက်လက်ပြီးတော့ကျွန်တော်တို့ဒီ covid ကာလမှာအိမ်မှာပဲ နမတ်ဖတ်ကြတဲ့ပုံကိုတွေရှိတယ်အဲ့တော့ကျွန်တော်တို့အများသောအဖြစ်ပုံကိုတွေမေးကြတာတွေကိုတွေ့ရတယ်အဲ့တော့အိမ်မှာဘယ်ပုံပဲနီးနေကျွန်တော်တို့မိသားစုတွေနမတ်စုပြုတဲ့အခါမှာဘယ်လိုရัจရရမလဲအမေးတာတွေရှိပါတယ်အဲ့တော့မိသားစုဆိုတဲ့အဲထဲမှာတကယ်ကျွန်တော်တို့ရဲ့မိသားစုเนาะဒီကျွန်တော်တို့ရဲ့မေဟရမ်နေဖြစ်ရမယ်မေဟရမ်ဆိုတာကတစ်သက်လုံးကျွန်တော်တို့နေကပြုလို့မရတဲ့เนาะအမေမတွေ ကျွန်တော်တို့ရဲ့ဆွေမျိုးတွေအဲ့ဒါတွေကိုမေဟရမ်လို့ပြောတယ်အဲ့တော့ကျွန်တော်တို့ ਨੇ တသက်လုံးနေကမပိုင်တော့တဲ့နော်နေကမပိုင်เนี่ยမောင်နှမအရင်းခြားဒီအိမ်မာဂျမအတ် ਨੇ ဝိပြုလို့ရတယ်နောက်ကျွန်တော်အိမ်မာကျွန်တော်ရဲ့ဇနီးရှိမှာဆိုရင်ဒီဇနီးကလည်းဂျမအတ် ਨੇ ပိုင်ဝင်လို့ရတယ်အဲ့တော့အဲ့လိုပိုင်ဝင်တဲ့အခါမှာအိမ်မာမကရှေ့ဆုံးမှာရပ်မယ်ပြီးသွားတာနဲ့ကျွန်တော်တို့အခုနပြောသလိုအရွေးရောက်ပြီးတဲ့ကျွန်တော်တို့မိဆွေတွေရှိသေးတယ်ဆိုရင်လည်းသူတို့က ဒါ ን အီမာမီရဲ့နောက်မှာရက်မယ်ပြီးပြီဆိုရင်ကလေးတွေရက်မယ်အဲ့ဒီကလေးတွေရဲ့နောက်မှာမှာအမျိုးသမီးတွေကအခုနပြောတဲ့မေဟရမ်နော်ကျွန်တော်တို့အမျိုးသမီးတွေကနောက်ဆုံးမှာကလေးတွေရဲ့နောက်မှာသူတို့ကရက်ရမှာဖြစ်တယ်ဒါကဆွနတ်နီးကြကျွန်တော်တို့လန့်ညွန့်ထားတယ်ရက်နီးရက်ဟန်ဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီရက်တဲ့ပုံစံလေးတွေနော်နမတ်မှာဒီရက်တဲ့ပုံစံနဲ့ပတ်သက်ပြီးတော့နောက်ထပ်လည်းနော်ဟာဒီသ်တော်ဒီအများကြီးရှိပါသေးတယ် အဲ့တော့အင်ရှာအလာဟူဒါလာဘလိုပဲဖြစ်ဖြစ်เนาะကျွန်တော်တို့ဒီလောက်ဒီအပိုင်းကဏ္ဍလေးတွေတည်သွားပြီဆိုရင်ဆက့်ရဲ့ညီညာစွာတန်းစီခြင်းနံပါတ်၁ဘလောက်အရေးကြီးတယ်လဲပြီးပြီဆိုရင်ဆက့် line တွေကိုပထမဦးဆုံး line ကနေစပြီးတော့ပြည့်အောင်ဖြည့်ပြီးမှနောက် line တွေကိုတွဲချင်းဒါဘလောက်အရေးကြီးလဲကျွန်တော်တို့သဘောပေါက်သွားပြီနောက်ထပ်တက်လောင်းပြီးတော့ပြင်ကျင့်နေကကျွန်တော်တို့ရဲ့အီမာမနေကို အဝိံတစ်ခုလည်းပေးထားတယ်အဲ့တော့အီမမ်ကြီးတွေကဘာလို့လောက်မှာလဲကျွန်တော်အခုနားလဲတင်ပြခဲ့သလိုကျွန်တော်တို့ရဲ့နဗီကြီးဆလ္လာလာဟူအလိုင်းဆလ္လာမ်ကကိုယ်တိုင်လိုင်း၄ကိုညီအောင်စီခိုင်းတော်မူတယ်ပြီးပြီတေချာသွားပြီးအလုံးစီစီညီဖြစ်ပြီးဆိုမှနမတ်ဖတ်တော်မူတယ်အဲ့တော့ဟာဇတ်ဦးမာဒရာဒီအလာဟူတာလာအနုတခင်ကြီးကလဲမိမိရဲ့အုတ်ချုပ်စဉ်ကာလမှာအီမမ်လှုပ်တဲ့အခါမှာလဲဟာဇတ်ဦးမာဒကလဲဒီလိုပဲဂယုဆိုင်ခဲ့တဲ့ပုဂ္ဂိုလ်တဦးကိုအဲ့မှာခန့်အပ်ထားတယ်ပြီးတဲ့အခါမှာလိုင်း၄ ကြီးလာမကြီးဘူးလားအကုံလုံးကိုလိုက်ဖတ်ပြီးတော့ကြည်ခိုင်းနေပြီးပြီဆိုမှနမတ်ကိုဆောက်တည်တချို့တွေကတီမာဘလို့တိလာရှိလဲဆိုတော့ဟာဇတ်အိုမာတခင်ကြီးကလန်တန်လိုတစ်ခုကြိုင်ထားတယ်ပြီးတော့ဘသူရဲ့ယင်ဘက်ကရှေ့ကိုထွက်နေတယ်လေဘသူကနောက်ကိုကြနေတယ်လေအဲ့ဒီလန်တန်နဲ့လမ်းထိုးပြီးတဲ့နောက်ပိုင်းမှာလမ်းပြီးတော့သူ့ကိုဖြိပ်ပြီးတော့ညီညီညာညာပြန်စီဖို့အတွက်ဆိုပြီးတော့ဟာဇတ်အိုမာတခင်ကြီးကအဲ့လိုပြုလုပ်ခဲ့တယ်ဆိုပြီးတော့လေတီဝါယတ်တီလာရှိတယ်နောက်ကျွန်တော်တို့တွေတော့ အ ల్ ဟမ်ဒူလ illah အများစုဟရမ်မိုင်းနီရှရီဖိုင်းကိုမက္ကာမဒီနာကိုရောက်ဖို့ကြပါရယ်เนาะမရောက်ဖို့သေးတဲ့ပုဂ္ဂိုလ်များကိုလည်းအလောရှည်ပြဟ ജ് နဲ့အိုမရာရဲ့เนาะတော်ဖိကတွေဆွာရီအလ္လာကြီးမြတ်ရဲ့ဘေးနားတော်မူပါစေအဲ့တော့အင်ရှာအလာဒီမှာရောက်သွားတဲ့အခါမှာလည်းအများစုကျွန်တော်တို့ကြားရတဲ့ live တွေမှာလည်းကြားရတယ်အဲ့တော့မက္ကာရဲ့အီမာမ်ကြီးတွေကအီကာမတ်ကျွန်တော်တို့စူပြီးတာနဲ့အရင်ဆုံးတက်ဘီရကိုမမြောက်သေးဘဲနဲ့အရင်ဆုံးတို့ကြေကြတယ်ဆော်ဝူစူဖူဖကွမ်အဒါနီကိုညီညာစွာ စီကြပါเนาะတချိ ए, ए, ल ल, ု့ပုံစံတွေဆိုရင်เนาะဘလောက်ကြီးပြောလဲဆိုရင်ဝစုဒ်ဒุลခလလနီယလူဒီရှိနေရင်လဲအဲ့ဒါတွေကိုပြီအောင်လုပ်ကြပါဆိုပြီးတော့တို့အနေနဲ့ပြောကြတယ်တချို့အီမာမ်ကြီးတွေဆိုရင်ထပ်ပြီးတော့တို့အနေနဲ့ဗာပြောလဲဖအိနနအီကာမဒတ်အဖအိနတသယဒဆူဖူဝဘင်အီကာမဒတ်ဆူလာဟောလိုင်း၄ကိုညီညီညာညာစီခြင်းဟာဒါနမဇီရအ धिक ပြည့်ပြည့်စုံစွာဖတ်တဲ့ဒါဟာဆိုရင်အနှစ်သာရတွေဖြစ်တယ်ဆိုပြီးတော့တို့အနေနဲ့ပြောကြတာတွေရှိပါတယ်ဒါကြောင့်ကျွန်တော်တို့ อินชาอัลลอฮฺตะอาลาอิมามญีเมียအနေနဲ့လဲအခုနောက်လို့ဒီအီမာမတ်ကျွန်တော်တို့လုပ်ပြီးတော့ဂျမအတ်နဲ့ဝက်ပြူးခွင်ရလာတဲ့အခါဒီအချက်လေးတွေကိုကျွန်တော်တို့ဂယုဆိုင်ပြီးတော့လိုင်း2ညညညာစီထားကြလာနောက်ကျွန်တော်တို့ပထမလိုင်းပြည့်ပြီးမှဒုတိယလိုင်းကိုစီတာလာစသဖြင့်အဲ့လိုလေးတွေကျွန်တော်တို့ကစနေတဲ့ကြစီစစ်ချက်မှတ်ပြီးတော့လုပ်မယ်ဆိုရင်အင်ชาอัลลอฮฺတာလာကျွန်တော်တို့အထိုင်မှာအကျိုးဆက်တွေအများကြီးရရှိလာမယ်ဘာကြောင့်လဲ ကျွန်တော်တို့ဒီနေ့လက်တွေ့ဘဝမှာတိောက်တဲ့တိောက်အစင်မပြေတာတွေစီလုံးညဉ့်ညွတ်မှုတွေပပြောက်နေတာတွေအကွဲလွဲတွေဖြစ်နေတာတွေဒါတွေအားလုံးရဲ့เนาะအ धिक အချက်တွေထဲမှာတစ်ခုပါပါလဲကျွန်တော်တို့နဗီကြီးဆလ္လာလဟ်အလိုင်ဟီဆလမ်ကုတိုင်ကမိမ့်ထားပါတယ်လက်ယူခါလီဖန်နလ္လာဟ်ဘိုင်းနာဝူဂျူဟီကွမ်เนาะကျွန်တော်တို့နမတ်မှာစီတဲ့ဒီဆော့ဖ်လိုင်းနေစီစဉ်မှုတွေမှာအားနေမှုဒီကြောင့်လဲအားနေချက်တွေကြောင့်လဲအခုလိုအနေထားတွေဖြစ်နေတာလဲ ကျွန်တော်တို့ဖြစ်နိုင်ပါတယ်ဒါကြောင့်မလို့နံပါတ်1လိုင်းတွေကိုကျွန်တော်တို့ညီညာစွာစီတဲ့အစီအစဉ်တွေကိုဝိုင်းဝန်းပြီးတော့ကျွန်တော်တို့တို့တွေလုပ်ရမယ်နံပါတ်2အနေနဲ့ပထမလိုင်းပြည့်ပြီးဆိုမှဒုတိယလိုင်းကိုကျွန်တော်တို့ပါဝင်ပြီးတော့နော်စီစဉ်တာမျိုးတွေကိုချက်ကျက်မှတ်မှတ်လုပ်တင်ပါတယ်အင်ရှာအလာဟ်တာအာလာအလာကျွန်တော်တို့တို့တွေအားလုံးကိုလုပ်နိုင်တဲ့တော်ဖစ်စွာအားဘေတနာတော်မူပါစေဒီအိုမတ်ကြီးရဲ့ထူးခြားချက်ဖြစ်တဲ့ဒီဆော့ဖ်လိုင်းကိုညီညာစွာစီစဉ်ခြင်းကိုတန်းစီခြင်းကို تغيا سيو كو با اي دجي لو ممت يو بي رو لو ناي اخر ان الحمد لله رب العالمين السلام عليكم ورحمه الله وبركاته